ไม่ได้ไม่ได้แต่ย้ายกว่าเลยแล้วกว่าเลยเช่นเนี้ยเนี่ยไม่กว่าเราไม่ได้ว่าเลยที่ที่เราไม่ได้เช่นนี้เราเนี่ยเลยแล้ววิธีอะไรสินะจิไอ้วิธีอื่นเช่นเดียวกันวิธีอื่นสวยเช่นอะไรเราต้องวิธีเช่นอะไรตัววิธีอื่นยังเอามาบ้างเอามาตุ๊บเช่นอะไรมาเข้าตัววิธีอื่นสวยตัวตุ๊บเช่นดีละดูได้ยังไม่เคยมีอะไรสวยแต่โอ้เลี้ยงจับไปด้วยพี่ทำไงยาเราเลยไอ้เรื่องวิธีอื่นย้ายไม่รู้เรื่องอะไรหรอกเนาะวิธีอื่นตัวอยู่ว่
ူပါတယ်ဒီနေ့အရာဒေါက်တာငွေတီဦးတွေ့လာပြီးတော့ဝိဒ္ဓစကားလေးလာပြောပြတာပါအာဒေါက်တာငွေတီဦးကအင်မတန်မှထူးချွန်ထွက်မြက်တဲ့ဒီရခါကျတော့စာရေးတာလေးကောင်းနေပြီးတော့ခုနကပြောသွားသလိုပဲ revival rose ဆိုတဲ့စကားရဲ့အဓိပ္ပာယ်တိုင်းသူကတကယ်ကိုတပံပြန်လည်နှုတ်ထလာတဲ့နှိစီမံတစ်ခုနဲ့တကယ်ကိုဖြစ်ပါလေအားကြောင့်မကြီးကဒီပွဲလေးမှာဥဒိတာစကားပြောပြရတဲ့အတွက်ဒေါက်တာငွေတီဦးအတွက်အားကြီးဝမ်းသာခံမိတယ်လို့ကိုကိုလည်းအားကြီးခံယူမိပါတယ်အဒေါက်တာငွေတီဦးဒီရောက်တဲ့ Ambassador ဖြစ်ခဲ့ခိုင်းပြီးတော့မှသူဒီစီးတွေကိုရောင်းလိုက်မယ်အဲ့ဒီဟာတွေကိုလည်းဘုံဘီအားပေးကြပါလို့မကြီးကပြောချလိုပါတယ်ပြီးတော့ဒေါက်တာငွေတီဦးကို Grand Ambassador ပေးတဲ့ဒီ Bacon Company လည်းဒီတက်မကကြီးပွားပါစေအထူးတက်အောင်မြင်ပါစေလို့ဆုတောင်းပေးပါဟုတ်ကဲ့ပါမမရဲ့ဝမ်းသာပေးတယ်လည်းပြောပေးပါအောင်ရှင်မမကတော့ဒီနေ့အတွက်ဟိုအရင်ဝမ်းသာနေတဲ့ပထမဝမ်းသာတဲ့အချက်ကတော့ဒီ Revival Rose ရဲ့ကိုလည်းတကယ်နှစ်သက်တဲ့ဒီနာမည်လေးနဲ့ပေါ့နော်တစ်ဖက်ပြန်လို့ထလာတဲ့နေစီဆိုတဲ့အဓိပ္ပာယ်လေးတက်ရောက်တဲ့ဒီ Brand လေးပေါ့နော်ပြီးတော့ Japan Product လည်းဖြစ်တဲ့ Skin Care ပစ္စည်းလေးလည်းဖြစ်တဲ့ပေါ့နော်ကိုကမမငငယ်တော့ကဒီ skin care company မှာ brand manager လုပ်ခဲ့ဘူးရပါတယ်။အဲကြာဒီ skin care တွေတို့ cosmetic တွေဆိုတာကိုကအရင်ရင်းနေပြီးတော့ကိုနှစ်သက်တဲ့ brand ပေါ့နော်။အခုဒီလိုမျိုး brand ရဲ့ brand ambassador ဖြစ်ခွင့်ရတာအောင်လဲမဒီနေ့အရင်လူဝမ်းသာတယ်ပြီးတော့မာကြီးနဲ့အခုလိုတွဲပြီးတော့ဟိုအခုလိုပြောခွင့်ရတာအောင်လဲမအနေနဲ့အရင်ကိုကျင်းတဲ့ခုံကြီးပြီးမာကြီးကတကယ်ကိုမအရင်ချက်တဲ့အနုပညာရှင်တယောက်ဖြစ်တယ်ပြီးတော့ငငယ်လေးတွေကမာ YouTube တာဆိုတော့မာကြီးပေါ့ရှင်အရင်ကြိုက်တာမှအဲ့လိုမျိုးဟို essential မျိုးလို့အဲ့ဒါရမအရန်ကိုကြိုက်ခဲ့ရတဲ့ကားတွေပေါ့နော်ဆိုတော့မာကြီးရဲ့ပုံစံလေးတွေအဲ့ညနေဘေးလေးတွေအကျော်အဆိုးလေးတွေအဲ့အဲ့တော့ဆိုလို့ရှိရင်တီရှပ်ချက်အင်းကြီးဖြူတွေကြီးပဲဝတ်သွားတာအဲ့ကားမှဆိုရင်အရန်မှကြိုက်တာမအရန်ကြိုက်တဲ့ဗီဒီယိုမာကြီးနဲ့အသက်အများကြီးกว่าလေဘယ်လောက်กว่าလဲထင်ကြအရန်မကောပါဘူးမာကြီးပါပါတယ်တီတီကတော့မာကြီးရဲ့ရှင်းနေလောက်ငယ်ရလေအဲ့ဆိုဝီတီယကစဉ်းစားကြည့်တယ်နေကြောလောက်กว่าလေဒါပေမဲ့အရန်တော်တယ်သူကတီတီကိုတမျိုးချက်ရတယ်လို့ငွေတီကိုလည်းတမျိုးချက်ရတယ်နော်ဟုတ်တယ်သမီးကလည်းအရန်ကိုချက်တာမာကြီးကိုအားကြောင်းလို့ဒီနေ့အမ်မူဒီတာစကားပြောဖို့တယောက်ဆိုတော့လည်းမာကြီးကိုပဲကောင်းနေမှာတန်းရအောင်မာကြီးကပြောလို့ကောင်းနေပြီလားမာကြီးကအခုကိုစောအယုံနဲ့ရုပ်ရှင်ရိုက်နေရုပ်ရှင်ရိုက်နေရက်နဲ့ပေါ့နော်တကယ်ကိုတက်တက်ကိုချစ်ချင်းမြတ်တာအပြင်းနဲ့ကိုအချိန်ပေးပြီးတော့အမပွဲလေးကိုလာပြီးတော့ဝင်ရက်ပေးတာပေါ့နော်မာကြီးကိုရင်းကျေးဇူးတင်ပါအားရလေကုလစာနေစင်းနေအားလုံးရေမီဒီယာတွေအားလုံးငွေတူရဲ့ပွဲကိုတက်ရောက်ပြီးတော့ကုလလေးလာပေးတဲ့အတွက်မာကြီးကလည်းကျေးဇူးများကြီးတင်ပါတယ်ငွေတူကိုစာပြောတော့ဟုတ်ကိုငယ်လေးကယူမှုမှုချစ်ရတဲ့သူတယောက်နဲ့ဒီနေ့အတွက်ကလုံးဝ perfect ဖြစ်သွားတယ်ဒီနေ့တော့ကလုံးဝ perfect ဖြစ်သွားအမလုံးချင်တဲ့အလုပ်ကိုလည်းကိုချစ်ရတဲ့သူနဲ့အတူတူလုပ်ခွင့်ရတဲ့အတွက်ရန်ကိုရှိတိစေအားလုံးကျေးဇူးတင်ပါတယ် strong ဖြစ်မှုလို့လည်းလေဟုတ်တယ်ဒါတော့လေဟိုခုနမာကြီးပြောသလိုပေါ့ဝီတီဖြတ်တန်းရတဲ့ဘဝအားလုံးလည်းတည်ပြီးသားဖြစ်မှာပါဘလောက်သူကြက်ညက်ခံရမလဲဆိုတော့သူအင်မတန်မှစိတ်သက်ခိုင်မာတယ်။ဘာကြီးတောင်တစ်ခါခါတွေးမိတယ်ကိုရာသူ့နေရာမှာဆိုရင်သူ့တော့စိတ်သက်ခိုင်မာပါမလားလို့တွေးရတယ်။ဒါပေမဲ့ဝီတီရဲ့စိတ်သက်ခိုင်နိုင်တဲ့ဒီနေ့ဒီအချိန်ထိသူဒီဖိခဲ့တဲ့ကိစ္စတွေအားလုံးကိုသူခွာချပြီးတော့အခုချိန်မှာသူအောင်မြင်အောင်တိုးတက်အောင်စူးစမ်းနေတယ်ဆိုတော့ဒါ main ကလေးအများစုအတွက်အင်မတန်မှအတူယူရမယ့်ကိစ္စပါ။ဘာကြီးကတိတ်အတူယူပါတယ်။ဘာလို့လဲဆိုတော့တောင်းတောင်းမလွယ်ဘူးလူတိုင်းက main ကလေးအများစုကအိုးလဲကြပြီးတော့ပြန်မထနိုင်ရတော့ဘူး။မိုင်းတို့ငွေတီကိုအများကြီးသမီးတို့တွေအားလုံးပေါ့နော်။ဗီဒီယိုတူယူရမယ်။သူ့လိုပဲစူးစမ်းရမယ်။အဲ့တော့သူကတကယ်ကိုခုနပြောသွားသလိုပဲတဖန်ပြန်လဲနိုးထလာတယ်။နှင်းစီပန်တပွင့်နဲ့တကယ်ကိုတူပါတယ်။ရေးရင်နဲ့နှင်းစီပန်လေးတွေချော့လဲချိုးသေးတယ်။မိမိဘာလို့လုပ်လဲမသိဘူး။နော်။ကိုကြီးကစိတ်မချလို့မလုပ်ဖြစ်တာလား။ကိုကြီးကစိတ်ချပါတယ်နော်။သူမလုပ်တာသူစဉ်းစားပါလို့ကပြောရမယ်။သူချော့လဲချော့တော့လေမိမိလုပ်လို့ရတယ်။အမတကယ်တော့မင်းကြီးလုပ်ဖို့ကြတော့တကယ်ဝါသနာပါဘာဘာဟုတ်လားဟုတ်ပါဘူးသမီးကလေအဲ့လိုကွဲရမှာပဲနေခြင်းတဲ့လူမျိုးပါအဲ့ဆိုဝါသနာဘိုင်းတော့လုပ်လို့မရဘူးအ
อะไรเนี่ยโหอลาเปียนอ่ะแหละอะไรไม่ใจไม่ทันน่ะวายเลยอลาเปียนอ่ะไม่ใจกูแต่แม่แหละมินิมี่รอบเสร็จลาตาคุณน่ะไม้เปียเลยอุติโหแหละตะမျိုးจิตดูว่ามะกุติเนี่ยตะမျိုးจิตเลยสมัยบลูปုံစံမျိုးนี่เนี่ยตาจิตตาเนี่ยบ่รู้เลยเลยสอติติอ่ะแหละต่อเลยติติมาเลยลีซ่าอุติอยู่ว่าเนี่ยหาดิยายชื่อไม้เนี่ยตะชิ้นนี่จองเงเลยติติอ่ะมัดหาเนี่ยมาช่วยดู อะไรเว้ยโหชั้นนั้นจองเงินเลยสมมุติว่าไม้โดสงแล้วสงแล้วนี่เนี่ยดูมันไม่ติดจ้ะชั้นนั้นจองเงินเลยลงว่าไม่ติดจ้ะตะเกเรไม้ผัดเลยโหไม้เนี่ยโกยเนี่ยเลยด้วยไยแต่ก้าเลยว่าเปลี่ยนจิตแล้วใช่อย่างอภิอยู่เนี่ยเนาะชิบ้างว่ามาชิบ้างว่าก็ดิอ่ะวริยะแล้วตึกกองเนี่ยซวยแล้วตึกกองเนี่ยบรมตองตายอยู่โหตูช่อไล่เลยสว่าไม่ใช่อูพี่แต่คาจ้ะแล้วว่าติติมาตะคุชื่อดิแต่ตุ๊สิทธิ์เนี่ยขันซ้าจิตรู้เ
ဒီလိုမျိုးဖြစ်လာတာမဟုတ်ဘူးသူကသူမွေးတီးဦးဆိုပြီးသူကသူဖြစ်တည်လာရှင်းရှင်းရှင်းပါလေဒီသူတို့ကလုပ်ငန်းတွေအားလုံးသမီးတို့လည်းတည်ပါတယ်ဒါပေမဲ့ အေးဟောတော့အောက်မှာမှာဖြစ်လာတာမဟုတ်သူကသူကြိုးစားတယ်သူကသူလုပ်ယူတယ်သူတပည့်သူကသူကြိုးစားဆိုတာသူတယောက်တည်းကြိုးစားတာသူတကယ်ကိုတယောက်တည်းဘဝနဲ့သူကြိုးစားလာခဲ့တာအဲ့ဒါလေးကမာကြီးတို့အတွက်အရန်ကိုအတူယူစရာကောင်းတယ်နော်သမီးတို့လည်းတူယူကြမာကြီးကချေကျူးနေလို့မာကြီးကိုတခုပြန်ပြောအောင်မယ်အဲ့ဒါကြတော့လေဒီလားဟိုသမီးတို့တခါခါကျရင်စိတ်တွေအရန်ရှုပ်ပြီးခက်ခဲနေတယ်ဆိုတာမျိုးတွေငါတို့အ
ပြောမှုပေါ့เนาะတကယ်တော့အခက်အခဲဆိုတာပြူတွေရဲ့အမြင်မှာမဟုတ်တဲ့အနောက်မှာเนาะအများကြီးရှိရယ်ပေါ့เนาะမတို့ပါနဲ့တူလဲဆိုတော့ဟိုအိုက်စ်တက်လာဟိုဖီနိုမီနိုလိုမျိုးရေခဲတောင်လေးပဲပေါ်နေတဲ့ထိတ်ကလေးလောက်ပဲလူတွေကညင်ကြတယ်အဲဒီတော့ဘာမှမတီးဘူးလူတွေကစုံချက်ကြတယ်မြင်ကြတယ်တွေးကြတယ်အတားအဝူတီးပြီးတော့ပဲသူတို့ကဟိုလူတယောက်ရဲ့လူတယောက်ကိုစဉ်းစားဆုံးဖြတ်လိုက်ကြတာ
ကျွန်တော်တို့မိုင်းနဲ့ခင်းနဲ့မိုင်းပအဝင်ကျက်ပိုင်ဝဲလူတွေကိုမိုင်းရဲ့ကောင်းတာလေးတွေပဲပြောချက်တယ်ပြောစေခြင်းနဲ့ဟိုကိုယ့်ရဲ့ခက်ခဲကုတ္တခတွေကိုလေလျှို့ဝှက်တာမဟုတ်ဘူးဘလို့အပါဝင်ပြင်ပါလေခင်ဗျာအဲ့တော့ကိုပြဿနာကိုကိစ္စဆိုခုခုရှင်းကြရတာကြီးပဲလေအဲ့တော့အဲ့တော့တန်းနေတလို့အဲ့ဒါကိုမပြဘူးတန်းနေတလို့ကိုယ့်မြင်လူတွေဟာဆင်ကျင်ရပါဘာမိုင်းကြီးကြည့်
Mesti usulah bayar alat di visa. Kata lihat ni, hey, ngasuh ya, lu jawab lah tu. Cepat naya alat Cina ya. Amiu leti bayar, kelo ni. Amiu ni, alamiu tu, alamiu lelak sen terus jauh ni aku cakap. Kau tu macam ni tu, mana amiu? Biji pun ni, hey, tu amiu sejak naik dah sa. Dah le kau tu amiu way tu kori usik cina mubiya. Tu ada amiu lebi angin ni tu, maya, alam mabi dah dek aku cakap ni. Oh tu tu gugoli. Tapi macam apa dia? Asal makau ni, so tu guru lelak, cakap ni, ni asal cina guru lupa lupa awal ni, cina ni, ajar tu dia makal ni, amizi cina, ni macam ni leto awal, ayuh tu dia hari ramu buat awal ni. Maya lihat leto dalam dulu, memang sesat, kan? Anaknya lepas sesat dalam, mami leto buat cerita. Mami pelik ya. Ajar mami leto, jadi cina mami leto dalam dulu, amizi. เออรู้รู้เพราะว่ามันทำดีอะไรเรื่องพวกนั้นอะไรเรื่องมหัศจรรย์อะไรวะเว้ยอะไรจะไม่เนาะอะไรจะไม่เอาอะไรดูดีจ้าอะไรสินะอะไรเจ้าหน้า discrimination กูเนี่ยสิเท่ามาดูเรื่องเจ้าเจ้าตัวไม่มาตัวลุงไม่มีเมนเนี่ยจะเกี่ยวอยู่อยู่ตัดตัดชิดได้สิเด็กสิเท่ามาอะไรมีเนาะคุณลุงจะมาอย่างก็เนี่ยเดี๋ยวลุงเจ้าลุงอย่างนั้นลุงเราไม่ตีน้องทุกคนลุงเจ้าเลยก็จะมาสู้เลย ชิดได้ขนาดนั้นเลยใช่ไหมอารมณ์ที่ดีไปเจอแล้วเจ้าหน้าที่อยู่เลยท้าเจ้าหน้าที่ตรงนี้ไม่ก็ได้อยู่เลยท้าไม่มาอยู่แล้วนี่ใช่ไหมมาดูเจ้าอารมณ์ที่ดูเลยไอ้เรื่องเจ้ามันรู้เลยLGBTและLGBTมันรู้โอ้มันรู้ที่ท่ามีอยู่มันก็งงบ่เนาะว่าเช็คกูเจอกงงบ่ดูดูเลยว่ามีเช่นเดียวกันช่วยเราเปล่าชิมเลยก็เอาไปเล่นเราไอ้วิดีโอสั่งมีอะไรเนาะตัวเราเนี่ยวิดีโอสั่งช่วยเราเปล่า
ဒီတဲ့မကအောင်မြင်ပါစေဒုတက်ကြည်ပွားပါစေဒီတဲ့မကလူတွေအများကြီးလည်းလုံနိုင်ပါစေလို့မိုင်းရဆုတောင်းပေးပါတယ်။ခရရဲ့ဇန်နာရီရည်ရွယ်ချက်တွေပန်းနိုင်တဲ့အားလုံးနဲ့ပြပါစေလို့တမန်ဆုတောင်းပေးပါတယ်။ကျေးဇူးတင်ပါတယ်။